စိတ်၌ဖြစ်ပွားအဆိုးတရားတို့ဤလှည့်စားမှုများအပိုင်းငါးတရားဒေသနာတော်လောကမှာအကောင်းနဲ့အဆိုးရှင်တွဲပြီးတော့နေတတ်တာဖြစ်သောကြောင့်လှည့်စားမှုလေးတွေမသိဘူးလို့ဆိုလို့ရှိရင်အကောင်းရောင်ရောင်နဲ့အဆိုးဖြစ်သွားတာမျိုးတွေလောကမှာရှိတယ်အစစ်နဲ့အတုဟာလည်းပဲတူညီမှုရှိတာဖြစ်သောကြောင့်အစစ်ရောင်ရောင်နဲ့အတုတို့ရဲ့လှည့်စားမှုကိုခံလဲရလို့ရှိရင်အစစ်ကိုမရဘဲနဲ့အတုကိုရသွားတတ်တယ်ဆိုတဲ့လောကရဲ့ထုံးတမ်းစင်လာအတိုင်းလောကသဘာဝကိုသိရှိထားကြတဲ့တတိတံပဇင်ညရှိကြတဲ့ပညာရှိတဲ့ပုဂ္ဂိုလ်စဉ်းစားဆင်ခြင်တတ်တဲ့ပုဂ္ဂိုလ်တတိထားတတ်တဲ့ပုဂ္ဂိုလ်များသာအစစ်နဲ့အတုသေးသေးချာချာခွဲခြားကြည့်ပြီးတော့အတုတို့ရဲ့လှည့်စားမှုကိုမခံရဘဲနဲ့အစစ်ကိုရအောင်ဆိုထို့တူပဲအဆိုးတရားတို့ရဲ့လှည့်စားမှုကိုမခံရဘဲနဲ့အကောင်းတရားတန်တန်ကိုသာရအောင်ကြိုးစားနိုင်မှတန်တရားမှာချမ်းသာဒုက္ခတွေရနိုင်တယ်လှည့်စားသွားနိုင်တဲ့သောကတိကဆင်တူးနေတဲ့အကောင်းနဲ့အဆိုးတွေကိုကျမ်းဂန်တွေမှာဖော်ပြထားတဲ့အတိုင်းဘုန်းကြီးတို့တွေတတိထားเสียဆင်ញင်သုံးသပ်တရားဖြစ်မှတ်သားကြရမှာပေါ့အဲ့ဒီမှာတူညီနေတဲ့သဘာဝနှစ်ခုကိုကြည့်ကြရအောင်ပါပဂရဟိတာဆိုတဲ့မကောင်းတာကိုရှုတ်ချတယ်မကောင်းတာကိုရှုတ်ချတယ်ဆိုတာလောကမှာအကောင်းကိုချီးမွမ်းပြီးတော့မကောင်းတာကိုရှုတ်ချအကုသိုလ်တရားတွေကိုရှုတ်ချတယ်ရုပ်မှာသိုးသွမ်းမှုတွေကိုရှုတ်ချတယ်မကောင်းတဲ့စိတ်ဓာတ်တွေကိုရှုတ်ချတယ်ဘုရားရှင်ကိုရောမြတ်တည်ပြီလေမကောင်းတဲ့သဘာဝတရားတွေကိုရှုတ်ချပြီးတော့ပြောဆိုလို့ရှိမကောင်းတဲ့တရားတွေဟာရှုတ်ချတတ်တယ်ဘာဖြစ်လို့ရှုတ်ချတတ်လဲလို့ဆိုလို့ရှိရင်မကောင်းတဲ့တရားတွေဟာအပြစ်ရှိပြီးတော့ဆိုးကျိုးကိုပေးတတ်လို့ဒါကြောင့်မို့လူတော်လူကောင်းတွေဟာမကောင်းတာလုပ်လို့ရှိရင်ရှုတ်ချကြလူတွေရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့မကောင်းတဲ့စိတ်နေသဘောထားတွေကိုလည်းရှုတ်ချနော်ဒီလိုစိတ်ယုတ်မှထားတာမကောင်းဘူးဒီလိုလှုပ်တာမကောင်းဘူးဆိုပြီးတော့လောက်ရက်တွေနဲ့ပတ်သက်ပြီးတော့မကောင်းတာတွေကိုရှုတ်ချကြဒါကလောကကြီးမှာသဘာဝပဲမကောင်းတာကိုရှုတ်ချရဒါကအမှန်တရားတစ်ခုမကောင်းတာရှုတ်ချခြင်းဟာကောင်းတယ်သို့တော့မကောင်းတာကိုရှုတ်ချမှုနဲ့ဆင်စင်တူတာဘာတစ်ခုလာတတ်တုံးလို့ဆိုပရဝိဇ္ဇာနုပတိတာသူတစ်ပါးရဲ့အပြစ်ကိုရှုမြင်တတ်မှုပါမကောင်းတာကိုရှုံချတယ်သူတစ်ပါးအပြစ်လိုက်ရှုကြည့်နေမှုဟာဒါကြတော့အဆိုးတရားလို့ခေါ်တယ်လူတူတယောက်ကိုအမြဲတမ်းပဲအပြစ်ရှာပြီးတော့အပြစ်ကိုပဲကြည့်နေတတ်တယ်ဆိုရင်လောကမှာအကောင်းမဖြစ်တတ်ဘူးပေါ့သူများအပြစ်ကိုကြည့်တယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ကဲ့ရဲ့တင်းကြိုစကားတင်းဆိုပြီးတော့သူများရဲ့အပြစ်ကိုအဲ့လိုသူများအပြစ်ကိုလိုက်ပြီးတော့ကြည့်ရှုပြီးအပြစ်တင်နေတတ်တဲ့ပုဂ္ဂိုလ်မျိုးဟာဘာဖြစ်တတ်တုံးဆိုပရဝိဇ္ဇာနုပတိတအိဋ္ဌံဥစ္စာနတင်ကြီးနောသူတစ်ပါးအပြစ်တွေကိုကြည့်ပြီးတော့အမြဲတမ်းကဲ့ရဲ့ရှုတ်ချနေတတ်မယ်နေမယ်ဆိုလို့ရှိရင်အာတဝါတတဝဋ္ဌန္တိအဲ့ဒီပုဂ္ဂိုလ်မှာအကုသိုလ်တရားတွေအာတဝတရားတွေဟာသူတဏ္ဍာမှာမပြတ်စည်းဝင်နေပြီးတော့အာရာသောအာတဝခေယအာတဝတရားကုံချောင်းအရတ္တဖို့နိဗ္ဗာန်မှဝေးကွာသွားနိုင်တယ်ဆိုလိုတာကသူများအပြစ်ကိုကြည်တာနဲ့မကောင်းမှုကိုရှုံချတာဒီနှစ်ခုဟာ
ဆင်ဆင်လို့အဓိပ္ပာယ်ရှိနေမကောင်းမှုဆိုတာတော့ရှုတ်ချရမယ်ဒီလိုစိတ်ဓာတ်မျိုးမကောင်းဘူးဒီလိုသဘောထားမျိုးမကောင်းဘူးမကောင်းတဲ့အလုပ်နဲ့ပတ်သက်ပြီးတော့မထောက်ခံရဘူးရှုတ်ချရဒါကကောင်းတယ်အကုသိုလ်မှန်သမျှရှုတ်ချလိုက်တဲ့တရားတွေကြီးပဲချီးမွမ်းရမယ်အကုသိုလ်ဆိုတာမရှိဘူးရှုတ်ချရအဲ့ဒါလို့ရှုတ်ချတာအမှန်တမ်းကောင်းအကုသိုလ်တရားကိုရှုတ်ချတာကောင်းတော်လဲပဲသူတစ်ပါးအပြစ်ကိုလိုက်ပြီးတော့ရှားနေတာမျိုးကြတော့မကောင်းဘူးတဲ့ဒီလိုဆိုလို့တယ်နော်သူတစ်ပါးအပြစ်ကိုချိနေလို့ရှိရင်သူတစ်ပါးအပြစ်ကိုအမြဲတမ်းသုံးသပ်ပြီးတော့နေမယ်ကဲ့ရဲ့ဖို့တွေလုပ်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာကောင်းကျိုးချမ်းသာတွေများတယ်အဲ့တော့ဒီနှစ်ခုဟာပါပဂရဟိတာမကောင်းတဲ့အကုသိုလ်တွေကိုရှုတ်ချပြောဆိုတာဒါကကောင်းမြတ်တဲ့တရားတစ်ခုပဲပရဝိဇ္ဇာနုပတ္တိသူတစ်ပါးအပြစ်ကိုချိတာကြတော့မကောင်းဘူးတဲ့ဒီနှစ်ခုဟာခက်ဆင်ဆင်လေးဖြစ်လာခက်ဆင်ဆင်လေးဖြစ်လာတဲ့အခါကျတော့သူတစ်ပါးအပြစ်ကိုချိတယ်ဆိုတဲ့မကောင်းတဲ့တရားကမကောင်းမှုကိုရှုတ်ချတယ်ဆိုတဲ့အကောင်းအရာဆောင်ပြီးတော့လူစိတ်ကိုလှိစားသွားတတ်တယ်ဒီအိဗယ်မျိုးပြောတာနော်လူစိတ်ကိုလှိစားသွားသည့်အတွက်ကြောင့်မကောင်းတာကိုရှုတ်ချပြီးတော့မကောင်းတဲ့အနေအထားတစ်ခုထုတ်ဖော်ရှုတ်ချတဲ့မှန်ကန်တဲ့အနေအထားတစ်ခုကနေလွဲမှားပြီးတော့သူတစ်ပါးကိုအပြစ်ရှာတယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားနိုင်တယ်ဒါကြောင့်မို့ဒီနှစ်ခုဟာတတိထားပြီးတော့လုပ်ရမယ့်အရာဖြစ်တယ်သူတစ်ပါးအပြစ်ရှာတာကိုတော့မလုပ်ရဘူးမကောင်းတဲ့အချက်ကိုရှုတ်ချတာတော့လုပ်ရမယ်လို့ဒီလိုဆိုတယ်အဲ့ဒီလိုမကောင်းမှုကိုရှုတ်ချတဲ့နေရာမှာလည်းပဲဓမ္မာဒိဋ္ဌံပုဂ္ဂလာဒိဋ္ဌံလို့နှစ်မျိုးရှိတယ်ဓမ္မာဒိဋ္ဌာနဆိုတာဓမ္မကိုဥတည်ပြီးတော့ပြောတာရှိတယ်ပုဂ္ဂလာဒိဋ္ဌာနပုဂ္ဂိုလ်ကိုဥတည်ပြီးတော့ပြောတာရှိတယ်အဲ့ဒီထဲမှာဓမ္မာဒိဋ္ဌံလို့ခေါ်တဲ့ဓမ္မကိုဥတည်ပြောတာကပို့ပြီးတော့ကောင်းတယ်ပုဂ္ဂလာဒိဋ္ဌံလို့ဆိုရဲပုဂ္ဂိုလ်ကိုဥတည်ပြီးတော့ပြောတာကြတော့မကောင်းဘူးလို့အပြစ်မဖြစ်တော့လည်းပဲဓမ္မဒိဋ္ဌံလောက်မကောင်းဘူးလို့ဆိုပါစို့နော်မကောင်းမှုအကုသိုလ်တွေကမရှက်တတ်တဲ့ပုဂ္ဂိုလ်အဲ့တော့သူတဏ္ဍာမှာမကောင်းမှုအကုသိုလ်တွေကမရှက်ခြင်းလို့ဆိုတဲ့အကုသိုလ်ကိုပဲအပြစ်တင်ရမယ်ရှုတ်ချရမယ်မကောင်းမှုအကုသိုလ်ကမရှက်တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့ရှုတ်ချဖို့မဟုတ်ဘူးလို့ဒီလိုဆိုလို့သို့တော်လည်းယမယံခါပုဂ္ဂိုလ်နဲ့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့တရားဆိုတာတွဲဖက်နေတာဖြစ်တော့ကြောင့်တခါတရံကိုမြတ်စွာဘုရားကိုယ်တိုင်သိပင်လင်ပုဂ္ဂိုလ်ကိုရှုတ်ချတာမျိုးလုပ်တတ်တယ်နော်ဘယ်လိုရှုတ်ချတော့ဆိုရင်ဥပမာမဲ့ထေဝဒရဲ့တဏ္ဍာမှာဖြစ်တဲ့အကုသိုလ်တရားတွေဟာမတမဆိုးတယ်ဆိုတော့ထေဝဒရဲ့တဏ္ဍာမှာဖြစ်တဲ့အကုသိုလ်တရားတွေကဆိုးတယ်ဒီအကုသိုလ်တရားတွေဟာအလွန်ဆိုးတယ်လို့ဓမ္မဒိဋ္ဌံနဲ့မပြောဘဲနဲ့အာပါယီကောဒေဝဒတောနေရီကောအတ္တိကိသောကပ္ပထောအတ္တိကိသောဒီစကားလုံးကိုမြတ်စွာဘုရားသုံးပြီးတော့ပုဂ္ဂိုလ်ကိုရှုတ်ချတဲ့ပုံစံမျိုးပြောတာမျိုးလည်းရှိတယ်ဒေဝဒဟာအပင်ငယ်ကြမှာပဲတေချာပေါက်အပေကြမဲ့ပုဂ္ဂိုလ်ဖြစ်တယ်ကုစားလို့မရဘူးပြုပြင်လို့မရတော့ဘူးလို့ဒီပြောတာဟာဒေဝဒဆိုတဲ့ပုဂ္ဂိုလ်ကိုရည်ညွှန်းပြောတာမျိုးဖြစ်တဲ့အခါကျတော့ဒါမျိုးကိုပုဂ္ဂလာဒိဋ္ဌံလို့ခေါ်တယ်ပုဂ္ဂိုလ်ကိုဥတည်ပြောတာအဲ့ဒါလို့ပုဂ္ဂိုလ်ကိုဥတည်ပြောတဲ့အခါကျတော့ကြားရတဲ့ပုဂ္ဂိုလ်ကမခံနိုင်တာလည်းရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့တပည့်သားဖြစ်တဲ့အနာတပိန်ရဲ့ညီလဲတော်တဲ့ရှင်သူဗုဒ္ဓကြတော့ပြောလို့ရှိရင်သူကပုဂ္ဂလာဒိဋ္ဌံကိုဘယ်တော့မှမပြောဘူးအကုသိုလ်တရားတွေဟာအမတန်မှဆိုးတယ်လောဘဟာအမတန်မှဆိုးတယ်လောဘကြီးတဲ့လူကိုမပြောဘူးလောဘကိုပဲပြောတယ်ဒေါသကြီးတဲ့လူကိုပုဂ္ဂိုလ်နဲ့တွဲပြီးတော့မပြောဘူးဒေါသရဲ့အပြစ်ကိုပဲပြောတယ်မောဟကြီးတဲ့ပုဂ္ဂိုလ်ကိုမပြောဘူးမောဟရဲ့အပြစ်ကိုပဲပြောတယ်မာနကြီးတဲ့ပုဂ္ဂိုလ်ကိုသုံးသပ်ပြီးတော့မပြောဘူးမာနကိုပဲပြောတယ်
အဲ့ဒီလိုပြောတဲ့အပြောမျိုးကြတော့ဓမ္မဒိဋ္ဌံလို့ခေါ်တယ်မြတ်စွာဘုရားကတော့တခါတရံကြတော့ဓမ္မဒိဋ္ဌံနဲ့ပြောတာလည်းရှိတယ်ပုဂ္ဂလာဒိဋ္ဌံနဲ့လည်းပြောတယ်အဲ့တော့ဓမ္မဒိဋ္ဌံတတ်ပြောတဲ့ပုဂ္ဂိုလ်ကြတော့အရဏဝိဟာရီလို့ခေါ်တယ်ဒီထူးခြားတဲ့နေထိုင်မှုတစ်ခုပေါ့ရဏဆိုတာကိလေသာရဲ့အရေးအယောင်မျိုးတွေပေါ့ကိလေသာမဖြစ်ရအောင်ကိလေသာနဲ့ကင်းကင်းရှင်းရှင်းအပြစ်တင်စရာမရှိတော့အောင်ကင်းကင်းရှင်းရှင်းနေတယ်မှန်တော့ယဟန္တာပုဂ္ဂိုလ်တို့ဘုရားတို့ဆိုတာကိလေသာမရှိဘူးအပြစ်ကင်းမိသားပုဂ္ဂိုလ်တွေပဲသို့တော့တခါတရံစကလုံးကိုချိပြီးတော့ပြောတဲ့စကားမျိုးကြတော့အပြစ်ကင်းတဲ့ကိလေသာကင်းတဲ့စကားမျိုးဆိုတာဓမ္မတသက်ကိုပြောလို့ရှိရင်တော့ပုဂ္ဂိုလ်နဲ့တွဲဖက်ပြီးမပြောသည့်အတွက်ကြောင့်ပို့ပြီးတော့အပြစ်ကင်းတယ်လို့ဒီလိုသုံးတာမျိုးပေါ့တကယ်ကတော့အပြစ်ရှိလို့ပြောတာမျိုးတော့မဟုတ်ဘူးပြောလို့မရဘူးလို့ဆိုတာလည်းမဟုတ်ဘူးအဲ့တော့ရှင်သူဝုဒိတို့ကြတော့သူကဓမ္မကိုပဲပြောတယ်ဓမ္မကိုပဲမကောင်းတဲ့အကုသိုလ်တရားကိုပဲရှုတ်ချတယ်ထိုမှာကောင်းတဲ့အကုသိုလ်တရားကိုပြုလုပ်နေတဲ့ပုဂ္ဂိုလ်ကိုမရှုံချအောင်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဓမ္မကိုရှုံချရင်အဲ့ဒီဓမ္မလက်ခံတဲ့ပုဂ္ဂိုလ်လည်းရှုံချပြီးသားဖြစ်တော့ဖြစ်တယ်သို့တော့တိုက်ရိုက်အနေနဲ့မသုံးဘူးလို့ဒီလိုဆိုလိုတာပေါ့အဲ့တော့ဓမ္မဒိဋ္ဌံတဲ့ပုဂ္ဂလဟေးလောဘကြီးတဲ့လူမကောင်းဘူးမင်းဟာတော်တော်လောဘကြီးတယ်လောဘကြီးတယ်မကောင်းဘူးဆိုရင်ဒါပုဂ္ဂလဒိဋ္ဌံလောဘဆိုတဲ့တရားဟာမကောင်းဘူးအပြစ်ရှိတယ်ဆိုလို့ရှိရင်တော့ဒါဓမ္မဒိဋ္ဌံလို့ခေါ်တယ်ပေါ့အဲ့ဒါလို့ပါပကရဟိမကောင်းမှုကိုရှုံချလေရှိတယ်ဆိုတဲ့အခြေအနေတစ်ခုဟာနောက်ဆုံးကြတော့ပရဝိဇ္ဇာနုပတ္တိသူတစ်ပါးရဲ့အပြစ်ကိုရှာကြံပြီးတော့ကြည့်လေရှိတယ်ဆိုတဲ့အဆိုးတရားကနေပြီးတော့လှည့်စားသွားတတ်သေးတယ်ဒါကြောင့်မို့မကောင်းမှုအကုသိုလ်ကိုရှုတ်ချတဲ့နေရာမှာသူတစ်ပါးအပြစ်ကိုပြောမိတာမျိုးမဖြစ်အောင်ဆင်ញင်ပြီးတော့တတိထားရမယ်လို့ဒီတရားနှစ်ခုဟာလှိစားသွားတတ်တယ်ဒီအဓိပ္ပာယ်ကိုဆိုလိုတယ်ပေါ့နောက်တစ်ခုကြတော့ဘာတော့ဆိုကုလနုဒယပฏิရူပတာယကုလမစ္စရိယံဝင်စေတိကုလနုဒယဆိုတာမိသားစုတစ်ခုကိုတနာတယ်ကရုဏာထားတယ်မေတ္တာထားတယ်မိသားစုတစ်ခုကုလဆိုတာမိသားစုတစ်ခုပြောတယ်မိသားစုတစ်စုကိုကရုဏာထားဒီမိသားစုပေါ်မှာအကျဉ်းတရားတွေကရုဏာတရားတွေမေတ္တာတရားတွေထားတယ်ဒါမကောင်းဘူးလားဆိုကောင်းတယ်မိသားစုပေါ်မှာမေတ္တာထားတယ်ပုဂ္ဂိုလ်တရားယောက်ကဥပမာယဟန်တော်တစ်ပါးဟာသူ့တရားဓမ္မတွေတဲကသူကိုးကွယ်တဲ့တရားဓမ္မတွေကမိသားစုတစ်စုပေါ်မှာမေတ္တာထားတယ်ကရုဏာထားတယ်အဲ့ဒီမေတ္တာကရုဏာထားတာဟာကောင်းတဲ့တရားပဲအဲ့ဒီကောင်းတဲ့တရားနဲ့ဘာဖြစ်လာတတ်တုံးလို့ဆိုနောက်ကကုလမစ္စရိယတဲ့မိသားစု၌ပတ်သက်ပြီးတော့ဝန်တိုအိတ်တာဖြစ်မှုဝန်တိုမစ္စရိယဖြစ်မှုဆိုတာရှိတယ်ဝန်တိုတာမျိုးဖြစ်တတ်တယ်ဥပမာမဲ့တငယ်ချင်း2ယောက်ရှိတယ်တငယ်ချင်း2ယောက်ရှိတော့တစ်ဖက်သားတငယ်ချင်း1ယောက်ကိုတနာတာမေတ္တာရှိတာကရုဏာထားတာမှန်တယ်ဒါကောင်းတယ်မေတ္တာထားတယ်သို့တော့တခြားလူတစ်ယောက်ကကိုယ်တငယ်ချင်းကိုလာပြီးတော့အပေါင်းအသင်းလုပ်တဲ့အခါကျတော့ဝန်တိုတာဖြစ်တာကြတော့မကြိုက်တာဖြစ်လာပြီဆိုရင်တော့ဒါကုလမစ္စရိယလို့ခေါ်တယ်နော်တဏှာတာကကောင်းတယ်တခြားပုဂ္ဂိုလ်တွေလာပြီးတော့ဆက်ဆံတာကိုမကြိုက်ဘူးဆိုတာကြတော့တဏှာတဲ့အဆင့်ကျော်သွားပြီးတော့မစ္စရိယအဆင့်ရောက်သွားအဲ့ဒါကအဆိုးတရားမစ္စရိယတရားထဲမှာနော်အပေါင်းအသင်းနဲ့ပတ်သက်ပြီးတော့ကိုပေါင်းသင်းတဲ့ပုဂ္ဂိုလ်ဒီပြင်လူတယောက်ကလာပေါင်းသင်းတာတို့ကိုမိတ်ဆွေသူမိတ်ဆွေလှုပ်တာတို့ဒါမျိုးတွေကိုဝန်တိုတာတွေရှိတယ်ပေါ့အဲ့ဒီဝန်တိုမှုဆိုတဲ့မစ္စရိယတရားကအဆိုးတရားတဲ့အဲ့တော့မိသားစုတုစုအပေါ်ဖြစ်စေကိုမိတ်ဆွေတငယ်ချင်းအပေါ်ဖြစ်စေကရုဏာထားရင်မေတ္တာထားရင်ကနေပြီးတော့ဘာဖြစ်လာတော့ဆိုကုလမစ္စရိယသဘောတက်ရောက်လာတာမျိုးတွေဖြစ်တတ်တယ်ဒါလည်းတတိထား
ဝန်တိုတာမျိုးမဖြစ်ရဘူးလို့ဆိုကိုမိတ်ဆွေရဲ့အကျိုးကိုလိုလားတဲ့အခါဘယ်သူနဲ့ပဲပေါင်းဘယ်သူကပဲပေါင်းကို့အနေနဲ့ဒါဝန်တိုစရာအကြောင်းမရှိဘူးသို့တော့မကောင်းတဲ့လူတွေရဲ့အပေါင်းအသင်းနဲ့မကောင်းလာပေါင်းမှာကိုပြောပြတာမျိုးကြတော့ဒါဝန်တိုတာနဲ့မဆိုင်ဝန်တိုတာကတက်နော်ကိုယ်သာအပေါင်းအသင်းလုပ်ချင်တယ်ဒီပြင်လူပေါင်းသင်းတာကြတော့ကောင်းတဲ့လူပဲဖြစ်စေမကောင်းတဲ့လူဖြစ်စေအကောင်းအဆိုးမကြည့်ဘူးသူများကလာပြီးတော့ဆက်ဆံတာမကြိုက်ဘူးဆိုတဲ့အခါကျတော့ကုလမစ္စရိယလို့ခေါ်တယ်မစ္စရိယတရား၅မျိုးထဲမှာဒါကုလမစ္စရိယမစ္စရိယတရား၅မျိုးဆိုတာအားလုံးကြားဖို့ကြလိမ့်မယ်အာဝါဒမစ္စရိယနေစရာထိုင်စရာနဲ့ပတ်သက်ပြီးအဆောက်အအုံနဲ့ပတ်သက်ပြီးတော့မစ္စရိယဖြစ်တာရှိတယ်ကိုယ်ပဲနေခြင်းနဲ့သူများလာနေမကြိုက်ဘူးဒီလိုဟာမျိုးအာဝါဒမစ္စရိယကိုနားမှာသူများလာထိုင်မှာမကြိုက်တာတော့ကိုနေတဲ့နေရာသူများလာတာမကြိုက်တာတော့ဒီလိုဟာမျိုးတွေကဒါအာဝါဒမစ္စရိယလို့ခေါ်တယ်ကုလမစ္စရိယဆိုတာယဟန်တော်တွေကြတော့ကိုးကွယ်တဲ့တရားတော်ကမှတခြားဘုန်းကြီးတစ်ပါးကိုးကွယ်မှာမကြိုက်တာကုလမစ္စရိယလူတွေကြတော့ကိုမိတ်ဆွေတခြားလူကမိတ်ဆွေဖွဲ့မှာမကြိုက်တာကုလမစ္စရိယဒီလိုဆိုလို့တယ်လာဘမစ္စရိယကိုယ်သာရချင်တယ်သူများရတာမကြိုက်ဘူးလာဘမစ္စရိယဝဏ္ဏမစ္စရိယကိုယ်သာအချီးမွမ်းခံကျင်တယ်သူများကိုချီးမွမ်းလို့ရှိရင်မကြိုက်ဘူးတနည်းအားဖြင့်ကိုယ်သာလှပခြင်းနဲ့သူတစ်ပါးတွေလှပလာရင်မကြိုက်ဘူးဝဏ္ဏမစ္စရိယဓမ္မမစ္စရိယကိုယ်သာတတ်သိလိမ္မာခြင်းနဲ့အတတ်ပညာနဲ့ပတ်သက်ပြီးတော့သူတစ်ပါးတွေကိုမတတ်သိစေခြင်းဘူးဆိုရင်ဓမ္မမစ္စရိယလို့ဒီလိုမစ္စရိယတရား၅မျိုးရှိတယ်အာဝါဒကုလလာဘဝဏ္ဏဓမ္မလို့မစ္စရိယတရား၅မျိုးရှိအဲ့တော့အခုဒီနေရာမှာတရားဓမ္မတွေပေါ်မှာတနာခြင်းတို့မို့မိတ်ဆွေအပေါင်းအသင်းတွေပေါ်မှာကိုယ်မိတ်ဆွေအပေါင်းအသင်းတွေပေါ်မှာမေတ္တာရှိခြင်းတနာခြင်းဆိုတဲ့ဒီမှန်ကန်တဲ့မေတ္တာတို့ကရုဏာတို့ထားတဲ့မှန်ကန်တဲ့ကုသိုလ်တရားဟာဘာဖြစ်လာတော့ဆိုဒီပြင်တူဦးတယောက်ကလာပြီးတော့အပေါင်းအသင်းလုပ်တဲ့အခါမှာအကြောင်းမဲ့သက်မကြိုက်နိုင်ဖြစ်လာတာကြတော့ကုလမစ္စရိယဖြစ်သွားတယ်ဒီလိုဆိုလို့တာနော်ကုလမစ္စရိယဖြစ်သွားတယ်အဲ့တော့ကုလမစ္စရိယကအကောင်းဖြစ်တဲ့ကုလနုဋ္ဌယမိသားစုပေါ်မှာကရုဏာထားခြင်းမေတ္တာထားခြင်းလို့ဆိုတဲ့အကောင်းတရားကိုကုလမစ္စရိယကဝင်ပြီးတော့လှည့်စားသွားနိုင်တယ်ဆိုလိုတာကမေတ္တာကရုဏာဆိုတဲ့အကောင်းတရားဖြစ်ရမယ်အစာမစ္စရိယဆိုတဲ့အဆိုးတရားဝင်သွားတယ်လို့ဒီလိုပြောတာဒါကြောင့်မို့အဆိုးတရားတို့ရဲ့လှည့်စားမှုများအင်တန်မှသဘောချင်းကလည်းတူတယ်သူတို့ကတူတော့ကပ်ပြီးတော့ဒီလွဲမှားသွားအောင်လုပ်တတ်ရွှေစစ်နဲ့ရွှေထုလို့ပေါ့ရွှေအတုဟာရွှေအစစ်နဲ့တူအောင်လုပ်ထားတာဖြစ်တဲ့အတွက်ရွှေအစစ်ထင်ပြီးတော့လွဲမှားသွားနိုင်စိန်အစစ်နဲ့စိန်အတုကလည်းပဲစိန်အစစ်လို့ရှိနေသည့်ဖြစ်နေသည့်အတွက်ကြောင့်အမြင်ပန်းမှာရှိနေသည့်အတွက်ကြောင့်ဒီလှည့်စားပြီးတော့သွားရတယ်ဒီလိုဆိုလိုတာအဲ့တော့တဘာဝတရားတွေရဲ့လှည့်စားမှုကပို့ပြီးတော့ကြောက်စရာကောင်းတယ်ဘာတော့ဆိုတော့ကိုကကုသိုလ်လို့ထင်ပြီးတော့လုံနေရကနေကိုယ်တဏ္ဍာမှာဖြစ်လာတော့အကုသိုလ်တွေကြီးပဲဖြစ်သွားတယ်ဒါမျိုးမဖြစ်ရအောင်တတိတံပစဉ္ညာတရားထားပြီးတော့ဆင်ញင်တုံတရားနဲ့မကောင်းတဲ့အကုသိုလ်ဘက်ကိုရောက်မသွားအောင်ထိမ့်သိမ်းဆောက်ရှောက်ရမယ်တဲ့ဆိုလိုတာကတဘာဝတရားရဲ့လှိစားမှုတွေကိုမခံရအောင်တတိနဲ့ပညာနဲ့ဆင်ញင်စဉ်းစားရမယ်လို့ဒီလိုဆိုလိုတာနော်အဲ့ဒါလို့မဆင်ញင်မစဉ်းစားနိုင်ဘူးဆိုလို့ရှိရင်အကောင်းဖြစ်မဲ့အစားအဆိုးတွေပဲဖြစ်သွားတယ်ကုသိုလ်ရမဲ့အစားကုသိုလ်မရဘဲနဲ့အကုသိုလ်တွေပဲဖြစ်သွားမယ်ဒီလိုဆိုဟောနောက်တစ်ခုစဉ်းစားပြီးတော့ကြည့်ရဒီတရားနှစ်ခုကလည်းခက်ဆင်ခြင်းပဲတဘာဝနှစ်ခုတစ်ခုကဘာတော့ဆိုအာဝါဒစိရထိတိကာမတာအာဝါဒဆိုတာကျောင်းတိုက်တွေဒါယဟန်တန်ဃာတွေဘက်ကပြောမယ်ဆိုရင်ဒကာဒကမတွေဆောက်လုပ်လှူဒန်းထားတဲ့အဆောက်အဦ
ကျောင်းတိုက်ကြီးတွေအဲ့ဒီကျောင်းတိုက်ကြီးတွေကျောင်းအဆောက်အဦကြီးတွေကြားရှည်စွာတည်ထမ်းဖို့ဆိုတဲ့မွန်မြတ်တဲ့စိတ်အဆောက်အဦကြီးတွေကြားရှည်စွာတည်စေခြင်းနဲ့တစ်လွင်ရှိနေစေတဲ့ဟောင်းနှမ်းမသွားစေခြင်းမှုဆိုတဲ့ဒီမွန်မြတ်တဲ့စိတ်ဟာတော့ဒါကောင်းတယ်အဲ့ဒီမှာဘာကဝင်ပြီးတော့လှည့်စားသွားတတ်တုံးဆိုအာဝါဒမစ္စရိယာတဲ့အဆောက်အဦနဲ့ပတ်သက်ပြီးတော့သူများနေတာမကြိုက်ဘူးဆိုတဲ့အာဝါဒမစ္စရိယာကအာဝါဒတွေအဆောက်အဦကြီးတွေတည်တံ့ခိုင်မြဲစေခြင်းနဲ့ဆိုတဲ့ဒီမှန်ကန်တဲ့နှလုံးသွင်းပေါ်မှာဘာဝင်လာတော့ဆိုဘယ်သူမှလာတာမကြိုက်ဘူးဘယ်သူမှနေတာမကြိုက်ဘူးဆိုတဲ့အနေအထားမျိုးဝင်လာပြီဆိုရင်အကုသိုလ်ဖြစ်သွားပြီသူကအကုသိုလ်ဖြစ်သွားထိမ့်သိမ်းဆောက်ရှောက်တလို့နဲ့သူများတွေထိတာကြိုင်တာကိုမကြိုက်ဘူးဆိုတဲ့အခါကျတော့မစ္စရိယတရားဖြစ်သွားတယ်အဆောက်အဦတွေခိုင်မာဖို့မူလကရည်ရွယ်ချက်ကကောင်းတဲ့ရည်ရွယ်ချက်သို့တော့သူများလာတာနေတာထိုင်တာမကြိုက်ဘူးလို့ဆိုတဲ့အခါကျတော့အာဝါဒမစ္စရိယဖြစ်သွားဒါလည်းပဲအကောင်းလိုနဲ့အစိုးရနေပြီးတော့လှည့်စားသွားခြင်းပဲဖြစ်တယ်အဲ့တော့ကိုလုံးရမှာကတော့အဆောက်အဦတွေဆိုတာဒီတစ်လင်ခိုင်မာရေရှည်ထိထမ်းအောင်ဆောက်ရှောက်တာအမှန်တမ်းကောင်းတယ်သို့တော့ဘယ်ပုဂ္ဂိုလ်ပဲနေလားနေတာကိုမကြိုက်ဘူးဆိုတဲ့မစ္စရိယတော့မဖြစ်စေရဘူးဒီလိုဆိုလို့ရတယ်နော်အဲ့တော့ဒီတစ်ခုဟာရောထွေးပြီးတော့အဆောက်အဦကြာရှိစွာတေးအောင်ဆောင်ရွက်တယ်လို့နဲ့အာဝါဒမစ္စရိယတရားကလှိစားသွားတာတဲ့ဒီအချက်တစ်ခုကိုလည်းသတိထားဖို့လိုအပ်တယ်ဟောနောက်တစ်ခုကဘာတော့ဆိုလို့ရှိရင်ဓမ္မပရိဗန္ဒပရိဟရဏတာမုခေနပရိဟရဏမုခေနဓမ္မမစ္စရိယဝင်စေတိဓမ္မမစ္စရိယဓမ္မလို့ဆိုတဲ့နေရာမှာလောကုတ္တရာဓမ္မနဲ့မဆိုင်ဘူးဒီနေရာကျတော့လောကီတရားဓမ္မတွေပေါ့ဆိုပါစို့စာပေကျမ်းဂန်တကြွမှုတသိနားလည်မှုတွေထီအောင်လောကုတ္တရာတရားနဲ့ပတ်သက်ပြီးတော့အရိယာပုဂ္ဂိုလ်တွေကတော့သူတို့ရထားတဲ့တရားနဲ့ပတ်သက်ပြီးတော့မစ္စရိယမဖြစ်တော့နောက်ဆုံးမှာသောတာပန်ဖြစ်ရင်ပဲမစ္စရိယမလာတော့နော်ဆိုပါစို့လူတယောက်ဟာဒီဓမ္မစက္ခုရပြီးတော့သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်သူရတဲ့တရားတွေကိုအကုန်လုံးသိစေခြင်းနဲ့စိတ်ရှိတယ်သူများတွေကိုမသိစေခြင်းမှုမဖြန့်ဝေခြင်းမှုဆိုတဲ့စိတ်ဓာတ်မျိုးလုံးဝမရှိတော့သောတာပန်ဟာအိတ္တမစ္စရိယတွေကိုဖယ်ရှားပြီးသားဖြစ်တယ်လို့ဒီလိုဆိုတန်ရောစင်တယ်အဲ့တော့သောတာပတ္တိမဲ့နဲ့ပဲအိတ္တမစ္စရိယကခင်းသွားသူကလည်းအမတမဆိုးတာကိုအိတ္တနဲ့မစ္စရိယသူများကြီးပွားတာမနာလိုတာမရှုစိမ့်တာကိုရထားတဲ့အခွင့်အရေးကိုသူများမပေးနိုင်တာသောတာပန်ဖြစ်သွားလို့ချင်းသူများတွေသောတာပန်မဖြစ်စေခြင်းနဲ့စိတ်မပေါ်ဘူးအဲ့ဒီစိတ်ပေါ်နေရင်သောတာပန်မဟုတ်ဘူးသူများတွေကိုသဂရဂံမဖြစ်စေခြင်းမူသဂရဂံမိမဲ့သဂရဂံမိဖို့မရစေခြင်းမူအနာဂံမဖြစ်စေခြင်းမူယဟန္တာမဖြစ်စေခြင်းမူဆိုတဲ့စိတ်ဟာဒါကောင်းတဲ့စိတ်မဟုတ်ကိုဖြစ်တယ်လို့တလောကလုံးဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တရားဓုတရားမြတ်တွေရပါစေလို့ဒီလိုအရိယာသူတော်စင်တွေမှာဒီလိုမော်မြတ်တဲ့စိတ်ဓာတ်တွေရှိကြအဲ့တော့ပုရုဇဉ်တွေကြတော့အဲ့လိုမဟုတ်ဘူးပုရုဇဉ်တွေမှာဒါဟောဒီဓမ္မမစ္စရိယဆိုတာဖြစ်တတ်ဓမ္မမစ္စရိယလို့ဆိုတဲ့နေရာမှာသူကကိုသိတဲ့တရားဓမ္မဆိုတာလောကီနဲ့ပတ်သက်တဲ့တရားဓမ္မလောကုတ္တရာအရိယာပုဂ္ဂိုလ်ဖြစ်ရင်ဝန်တုံမှုမရှိတော့ဘူးဒါကြောင့်မို့လောကီအနေနဲ့လောကီဆိုဒီမှာလောကီကိစ္စကိုပြောတာမဟုတ်ဘူးဆိုပါစို့ဘုန်းကြီးတစ်ပါးဟာစာပေကျမ်းဂန်တတ်တယ်ကိုတတ်တဲ့ကိုသိတဲ့အဓိပ္ပာယ်တွေကိုသူများကိုရှင်းမပြခြင်းမူရှင်းမပြနိုင်ဘူးလာမေးလည်းမပြောခြင်းမူဆိုတဲ့ဝန်တိုတဲ့စိတ်နဲ့မပြောဘဲနေတာမျိုးဆိုလို့ရှိရင်ဓမ္မမစ္စရိယဖြစ်တယ်ဒီလိုဆိုလို့တာကိုတတ်တဲ့အတိုင်းသူများတွေမတတ်စေခြင်းကိုရတဲ့စာကိုသိတဲ့ကျမ်းစာသူများတွေမသိစေခြင်းဘူးဆိုရင်ဒါဓမ္မမစ္စရိယလို့ဒီလိုပြောတာနော်အဲ့ဒါလို့ဓမ္မမစ္စရိယဖြစ်တတ်တယ်အဲ့ဒီမှာဒါက
မကောင်းတဲ့အရာကောင်းတာကဘာတော့ဆိုရင်ဓမ္မပရိဗန္ဒပရိဟရဏမြတ်စွာဘုရားဟောတဲ့တရားတော်အနောက်အရှက်တွေအပိတ်ပင်တွေမရှိအောင်ဓမ္မကိုထိမ့်သိမ်းဆောက်ရှောက်တယ်ဒီတရားကိုဆိုပါစို့မြတ်စွာဘုရားဟောထားတဲ့တရားတွေကသုတ်တန်တစ်ခုပဲဖြစ်စေနော်အဆုံးအမစကားဩဝါဒစကားတစ်ခုပဲဖြစ်စေထိမ့်သိမ်းဆောက်ရှောက်တဲ့အနေနဲ့ဒီလူတွေပေးလိုက်လို့ရှိရင်တော့ဒါတွေဟာမကောင်းတဲ့ဘက်ကိုရောက်သွားမှာပဲလို့ဆိုတဲ့တရားတော်ကိုထိမ့်သိမ်းဆောက်ရှောက်လို့တဲ့စိတ်နဲ့မွန်မြတ်တဲ့စိတ်နဲ့ဓမ္မကိုထိမ့်သိမ်းဆောက်ရှောက်တာမျိုးကြတော့ဒါကအကောင်းလို့ပြောတယ်အဲ့ဒါလို့ဓမ္မကိုထိမ့်သိမ်းဆောက်ရှောက်သလိုနဲ့ခုနကဓမ္မမစ္စရိယပဲရောက်သွားရင်တော့ဒါအဆိုးဖြစ်သွားတယ်ဒီလိုဆိုလိုတာနော်ဓမ္မရဲ့အနှောင့်အယှက်မဖြစ်စေဖို့ဓမ္မကိုထိမ့်သိမ်းဆောက်ရှောက်တာမျိုးသာဖြစ်ရမယ်အကာအကွယ်ပြုထားတယ်ဆိုပါစို့သာသနာတော်နဲ့ဆန့်ကျင်ဘက်အယူဝါဒတွေကိုထိသွင်းနေတဲ့ပုဂ္ဂိုလ်မျိုးတွေပုံပြက်ပန်းပြက်လှုပ်ချင်တဲ့ပုဂ္ဂိုလ်မျိုးတွေအဲ့ဒီပုဂ္ဂိုလ်မျိုးတွေကိုဒီဓမ္မနဲ့ပတ်သက်ပြီးတော့ရှယ်ယာလုပ်ပြီးတော့မပေးဘူးဆိုတာကိုယ့်ရဲ့ဓမ္မကိုတန့်စင်အောင်ထိမ့်သိမ်းဆောက်ရှောက်တဲ့အနေနဲ့ထိန်းတာအဲ့ဒါလို့ထိမ့်သိမ်းဆောက်ရှောက်တာဆိုတာကြတော့မွန်မြတ်တယ်တဲ့တလွဲတွေအသုံးချကုန်ပါဆိုလို့ဘုရားရဲ့တရားတော်တွေကိုတန့်စင်တဲ့အနေထားအပြင်ထိမ့်သိမ်းဆောက်ရှောက်တယ်မှန်တယ်အဲ့ဒီပုံစံနဲ့ထိမ့်သိမ်းဆောက်ရှောက်လို့၍သူများကိုတရားကိုမပေးဘူးဆိုရင်ဒါမွန်မြတ်တယ်အဲ့ဒါလို့မဟုတ်ပဲနဲ့မစ္စရိယကြောင့်မပေးပဲဓမ္မမစ္စရိယကြောင့်ကိုသိတာသူများမသိစေခြင်းဘူးဆိုတာမျိုးကြရင်တော့ဓမ္မမစ္စရိယဖြစ်သွားတယ်အဲ့တော့အကောင်းဟာအဆိုးကနေအကောင်းကိုဝင်ရောက်ပြီးတော့လှည့်စားသွားတတ်တယ်လို့ဒီလိုပြောတာဒါဓမ္မမစ္စရိယနဲ့ပတ်သက်တာအဲ့တော့ဒီနှစ်ခုဟာတခါတည်းရန်သဘောသားချင်းကခက်ဆင်ဆင်လေးဖြစ်နေခက်ဆင်ဆင်ဖြစ်တော့အဆိုးလားအကောင်းလားလို့ဆိုတာဒီလူတွေရဲ့နှလုံးသွင်းပေါ်မှာပဲမူတည်တာတွေရှိတယ်ပေါ့ဒါကြောင့်မို့လို့မှန်ကန်တဲ့နှလုံးသွင်းနဲ့လောက်ရမယ်တဲ့နောက်ထပ်လှည့်စားမှုတစ်ခုလေးကိုကြည့်ဓမ္မဒေသနာဘိရတိမုခေနဘတ္တာရာမတာဝင်စေတိတဲ့ဓမ္မဒေသနာဆိုတာတရားဓမ္မကိုဟောပြောတယ်နော်မြတ်စွာဘုရားဟောတဲ့တရားတော်တွေကိုပရိသတ်မှဟောပြောနေတယ်ဘုရားဟောတဲ့တရားတွေထို့သုတ်တန်တွေတရားစကားတွေဟောပြောတယ်အဲ့ဒီတရားစကားဟောပြောမှုမှာပျော်မွေ့တယ်နော်အလုံးကိုတရားချတယ်တရားပြောတယ်အဲ့ဒီတရားဟောတာတရားဟောမှု၌ပျော်မွေ့မှုဟာကောင်းသလားလို့ဆိုကောင်းတယ်အမှန်တမ်းကောင်းတယ်မသိသေးတဲ့ပုဂ္ဂိုလ်တွေသိအောင်တရားနဲ့ပတ်သက်ပြီးတော့ရှင်းလင်းဟောပြောတာဓမ္မဒေသနာကုသိုလ်ရဒါကကောင်းတဲ့ဘက်ကအလွန်ကောင်းတယ်အဆိုးဖြစ်သွားတာကြတော့ဘာတော့ဆိုလို့ရှိရင်တရားနှလုံးသွင်းရမယ့်အချိန်တို့တရားအထုတ်ရမယ့်အချိန်တို့နော်ဒီလိုဟာမျိုးတွေကိုလစ်လျူရှုထားပြီးတော့ဓမ္မကိုရှင်းပြတာနဲ့ပဲအချိန်ကုန်နေတဲ့အခါကျတော့ဘာဖြစ်တယ်ဆိုတော့ तू ကကောင်းတဲ့တရားဘက်ကိုနှလုံးသွင်းမှုမပြုတ်ပဲနဲ့ဘာဖြစ်လာတော့ဆိုဘတ္တာရာမတာစကားပြောခြင်းပေါ်မှာပျော်မွေ့လာပြောနေရမှဟောနေရမှနော်ပရိသတ်နဲ့လိုက်ပြီးတော့ပြောနေရမှဟောနေရမှဒီဘက်ကိုပဲစိတ်ကတအားဝင်စားသွားရင်ဘတ္တာရာမလို့ခေါ်တယ်ဘတ္တာဆိုတာစကားများများပြောခြင်းအာရာမမွေ့လျော်တာမြတ်စွာဘုရားကစကားပြောမှု၌မွေ့လျော်ခြင်းဟာဆုပ်ယုပ်ပြပြခြင်းရဲ့အကြောင်းတစ်ခုလို့ဒီလိုခေါ်တယ်ဘာလို့လဲဆိုရင်လူဟာအပြော၌ပျော်မွေ့နေရင်ကိုယ်လှုပ်เสียတွေမလှုပ်ပြီးပဲဖြစ်တတ်တယ်ပေါ့ပရိသတ်နဲ့ပဲပြောတယ်နော်ပြောနေရမယ်ဟောနေရမယ်ခြေနှက်နေတယ်တစ်ဖက်ကပြောမယ်ဒီလိုပြောနေဟောနေရင်ကုသိုလ်မရဘူးလားလို့ဆိုကောင်းတဲ့မွန်မြတ်တဲ့စိတ်နဲ့ဟောပြောနေရင်ကုသိုလ်ရတာပေါ့သို့တော့တစ်ဖက်ကကြည့်လို့ရှိရင်ကိုကျိုးစည်းပွားတွေနစ်နာတဲ့ဆိုတာတရားနှလုံးသွင်းရမယ့်အချိန်ရှိတယ်နော်တရားနှလုံးသွင်းရမယ့်အချိန်ရှိတယ်တရားကိုဆင်ញင်စဉ်းစားရမယ့်အချိန်ရှိတယ်သင်ယူရမယ့်အချိန်တွေရှိတယ်အဲ့ဒီအချိန်တွေကိုမပေးတော့ဘဲနဲ့ပြောဟောမှုပဲပေါ်မှာပုံပြီးတော့နေမယ်ဆိုလို့ရှိရင်ဒါဘတ္တာရမတာဖြစ်တာဘတ္တာရမတာကြတော့အကောင်းမဟုတ်ဘူးလူတွေမှာဒီဒါဘုန်းကြီးရဟန်းတွေနဲ့ပတ်သက်ပြီးတော့ဒီလိုပြောရ
ဟောပြောမှုတွေပေါ်မှာပျော်မွေ့ပြီးတော့ဆိုပါစို့ဓမ္မဂတိကလှုပ်ပြီးတော့ပရိသတ်ထဲမှာတရားဟောတဲ့အလုပ်နဲ့ပဲပြောတယ်ကြံတဲ့အလုပ်တွေမလုပ်ဘူးစကားပြောတဲ့ပဲပါပဲနေတယ်ကိုကျင့်ရမယ့်တရားကိုမကျင့်ဘူးဆိုလို့ရှိရင်တော့ဒါဘတ္တရမဖြစ်သွားနိုင်တယ်လို့ဒီလိုပြောဘတ္တရမဖြစ်သွားရင်ဘတ္တရမတာကဓမ္မဒေသနာဘိရတိလို့ဆိုတဲ့တရားဟောခြင်း၌မွေးလျော်မှုဆိုတဲ့အကောင်းတရားကိုဘတ္တရမတာဆိုတဲ့အဆိုးတရားကလှည့်စားသွားနိုင်တယ်ဒီလိုပြောတာနော်ဒီကိစ္စဟာတခါတော့ကဂျုံခဲ့တာရှိတယ်တန်ရုပ်ပါဠိတော်မှာမြတ်စွာဘုရားပြိဋိဘံဆံသွားတဲ့အခါမှာဒီဘုရားပြိဋိဘံဆံပြီးကုဋ္ဌိနာယုံပြိဋိဘံဆံပြီးတဲ့နောက်မှာရှင်အာနန္ဒာကမြတ်စွာဘုရားရဲ့တပိတ်သင်္ကန်းတွေကိုယူဆောင်ပြီးတော့ဘုရားတရင်သုံးခဲ့တဲ့နေရာတွေကိုပြန်ကြွဘုရားရဲ့တပိတ်သင်္ကန်းတွေယူပြီးတော့ကြွတယ်ဥပမာမဲ့တာဝတိမျိုးကိုပြန်ကြွလာတယ်ပြန်ကြွလာတဲ့အခါဘုရားတရင်သုံးသွားတဲ့ခန္ဓာကိုယ်တွေတိုက်မြတ်စွာဘုရားအဲ့ဒီမှာတရင်မသုံးတာက10လတစ်နှစ်နီးနီးကြာသွားတာအဲ့တော့ဇေရဝံကျောင်းမှာရှိတဲ့ခန္ဓာကိုယ်တွေဘုရားတရင်သုံးတဲ့ကျောင်းဆောင်ကိုတကားတွေဖွင့်အမိုက်တရိုက်တွေရှင်းမြတ်စွာဘုရားတရင်သုံးတဲ့အိယာတွေဖုံနေပါလေခါတောက်ရည်တွေပြန်ထက်နော်လှုပ်ရင်းရှင်အနန္ဒာကငိုသေးတာသူကဘုရားရှိတော်ကအနေထားကိုပြန်တတိယပြီးသောတာပန်ပြီမဲ့လို့တောကဖြစ်တယ်မြတ်စွာဘုရားပေါ်မှာတန်ရုံးစဉ်အမတန်ကြီးတော့မြတ်စွာဘုရားကိုလျှောက်ထားတဲ့ပုံစံတွေနဲ့လျှောက်ထားပြီးတော့သူကငိုကြွေးပြီးတော့ရှင်အနန္ဒာလှုပ်တယ်ခန္ဓာကိုယ်တိုက်ကြီးတန်ရှင်းတယ်ဘုရားရှိတော်ကနေထိုင်တဲ့ဝကြီးဝငယ်တွေအားလုံးလှုပ်တယ်မျက်ရည်ကျတယ်ငိုတယ်အဲ့ဒါလို့နေပြီးတော့ဒီလိုနေရင်ကနေနောက်ကြတော့တရားဓမ္မတွေကလည်းလာအဲ့တော့တရားဓမ္မတွေကငိုတဲ့အခါကျတော့ရှင်အနန္ဒာကသူကပြိုင်းငိုနေလို့မဖြစ်ဘူးအဲ့တော့တရားဓမ္မတွေကငိုကြွေးလာတဲ့အခါကျတော့သူတို့ကိုတရားချဟိုကလာလိုက်တရားချပြောလိုက်ဒီကလာလိုက်တရားချလိုက်ရှင်အနန္ဒာမှသူကသောတာပန်ပဲရှိသေးတယ်80လုံးเสียတွေသူမှရှိတယ်လုံးเสียတွေအများကြီးရှိသေးတယ်သောတာပန်ကနေတဂရဂအနာဂယဟန္တာဖြစ်ဖို့ရာသူတရားကျင့်မှုအချိန်လိုတယ်အဲ့ဒါတွေမလုံနိုင်ပဲနဲ့ဘာဖြစ်တုံးဆိုတရားဓမ္မတွေကလာပြီးမြတ်စွာဘုရားတရင်မေးတာတို့နော်ဘုရားပြိဋိဘံဆံတဲ့အကြောင်းရင်းတွေကိုပြောပြနေရတာတို့ငိုတဲ့ပုဂ္ဂိုလ်တွေကိုနှစ်သိမ့်စကားချော့မော့ပြောဆိုတာတို့တာဝေကတရားဟောပြောတာတို့တဏှိကုံဓာရီနဲ့ကြီးပဲအချိန်ကုန်နေတဲ့အခါကျတော့နတ်သားတယောက်ကရှင်အနန္ဒာကိုတတိပေးတယ်ရှင်အနန္ဒာကိုတတိပေးတယ်နော်သူသုံးတဲ့စကားလုံးလေးကကိဗိလိကာပလိတ္တိအရှင်ဘုရားဒီလိုတပြည့်ပြည့်နဲ့စကားပြောနေတာဘာအကျိုးရှိမှာတော့နဲ့ကိုလုံးရမယ့်အလုပ်တွေလည်းလုပ်ပါအောင်တော့တရားဓမ္မတွေပဲအခုလိုလိုက်ပြီးတော့အရှင်ဘုရားတရားဟောတယ်ဖြောင်းပြတယ်ပြောဆိုနေတာဒါတွေနဲ့အရှင်ဘုရားတရားကျင့်ရမယ့်အချိန်တွေလိဟင်းကုန်တယ်ဒါကြောင့်မို့လို့တပြည့်ပြည့်အရှင်ဘုရားစကားတွေပြောမနေပါနဲ့ကိုလုံးရမယ့်အလုပ်တရားအထုတ်ရမယ့်အလုပ်ကိုထုတ်ပါအောင်လို့ဆိုတဲ့ဒီတတိပေးစကားလေးပြောတယ်ဆိုတာတန်ရုပ်ပါဠိတော်ဒေဝဗုဒ္ဓတန်ရုပ်မှာရှိတယ်ပေါ့ကိဗိလိကာဘွေးတဲ့ဘိလိဆိုတာလူဗမာတွေလည်းပြောတယ်လေပလစ်နဲ့စကားပြောတယ်ဆိုတာစကားသိပြောရင်ပလစ်ပေါ့ဒီလိုပြောတာမျိုးနော်တပြည့်ပြည့်နဲ့စကားပြောနေလို့အကျိုးမရှိဘူးပေါ့တရားဓမ္မအားထုတ်ရမယ့်အချိန်ကိုတရားအထုတ်ပါလာသမျှလူတွေကိုရှင်းပြလာသမျှလူတွေကိုချော့မော့ဖြောင်းပြတရားဟောနေလို့အရှင်ဘုရားတရားအထုတ်ရမယ့်အချိန်တွေမရတော့ဘူးပေါ့လို့ဒီလိုတတိပေးစကားလျှောက်ကြားခဲ့ပူတယ်ဒါကြောင့်မို့လို့ကောင်းတာလုပ်တယ်လို့ဆိုပေမဲ့လို့ဘတ္တာရမတာသူ့အချိန်နဲ့သူမဟုတ်ဘဲနဲ့အချိန်အကန့်အသတ်မရှိစကားတွေကြီးပဲပြောနေရတယ်ဆိုတာဟာဆုတ်ယုတ်ခြင်းရဲ့အကြောင်းတစ်ခုဖြစ်လာတယ်ဒါကြောင့်မို့ဘတ္တာရမတာဆိုတဲ့အဆိုးတရားကဓမ္မဒေသနာဟောပြောခြင်း၌မွေးလျော်မှုဆိုတဲ့အကောင်းတရားကိုလှိစားသွားနိုင်နေတယ်ဒီလိုပြောတာနော်တရားဟောတာကုသိုလ်မရဘူးလားဆိုရအဲ့တော့သူ့ချိန်နဲ့သူဟောရဒါကြောင့်မို့လို့ကာလေနဓမ္မတဝနံကာလေနဓမ္မတာကိစ္စဆိုတာဓမ္မအဓိပ္ပာယ်ရှိတယ်နော်အချိန်မီလုံးနေရမယ်ကိစ္စမဟုတ်ကောင်းတယ်ဆိုပြီးတော့အချိန်မီလုံးရမှာမဟုတ်ဘူးဒါကြောင့်မို့ကာလေနဓမ္မတာကိစ္စ
တင့်လျော်တဲ့အချိန်မှာတရားဆွေးနွေးတယ်တင့်လျော်တဲ့အချိန်မှာတရားနာတယ်တင့်လျော်တဲ့အချိန်မှာတရားဟောတယ်ဆိုတာဒါကလှုပ်တဲ့လှုပ်ထိုက်တာဓမ္မမင်္ဂလာဖြစ်တယ်လို့ဒီလိုပြောတာကောင်းတယ်ဆိုတာနဲ့အချိန်မရွေးမလုပ်ရဘူးဘယ်အရာပဲဖြစ်ဖြစ်ကောင်းတယ်ဆိုတာကိုဖိစားရင်လည်းဒုက္ခရောက်တာပဲလေဆေးတောင်မှအကောင်းဆိုပြီးတော့ဖိတောက်လို့ရှိရင် overdose ဖြစ်ပြီးယောဂရနိုင်တာပေါ့အဲ့တော့အကောင်းဆိုတိုင်းဖိလို့ရမယ်ကိစ္စမဟုတ်ဘူးလို့ဒါကြောင့်မို့ဒီနေရာမှာတတိပေးထားတာဓမ္မဒေသနာဘိရတိမုခေနဘတ္တရာမတာဝင်စေတီတဲ့တရားဟောခြင်း၌ပျော်မွေ့တယ်ဆိုတာကိုဥတီချက်ထားခြင်းဖြင့်အဲ့ဒီဘက်ကိုဥတီထားတာကဘယ်ဟာကဝင်ရောက်ပြီးတော့လှည့်စားသွားတဲ့တုံးဆိုဘတ္တရာမတာစကားပြောခြင်း၌မွေးလျော်မှုဆိုတဲ့အဆိုတရားကကိုယ့်ရဲ့အကျိုးစီးပွားကိုပြပြစေတတ်တဲ့အဆိုတရားကနေလှီးစားသွားတတ်ပါတယ်တဲ့ဒါကအလွန်သိမ်မွေ့တဲ့အရာတစ်ခုပေါ့နော်အကောင်းကနေအဆိုးလေးဖြစ်သွားဆိုးဖြစ်သွားတဘောဒီလိုဆိုတာကဲနောက်တစ်ခုကဘာတော့လို့ဆိုလို့ရှိရင်အဖရုတဝါစတာကနာနုက္ခဟကရဏတာမုခေနသင်္ကနိကာရမတာဝိစေတိဒီနေရာမှာသင်္ကနိကာရမဆိုတာသင်္ကနိကာရမဆိုတာအဖော်လေးနဲ့မှပြောတာအပေါင်းအသင်းနဲ့မှပြောတာလူစုလူဝေးနဲ့မှနေချင်တာကိုသင်္ကနိကာရမလို့ခေါ်တယ်ရသော်ရရှုတ်ချတယ်အဲ့ဒါဒါမို့ယဟန်နေယမယံခါတပါးနဲ့နေရမယ်အမြဲတမ်းမနေရဘူးလို့ဆိုလို့အမြဲတမ်းလူစုလူဝေးနဲ့အမြဲတမ်းအပေါင်းအသင်းတွေနဲ့ဒီလိုနေရမှာမဟုတ်ဘူးအဲ့တော့အပေါင်းအသင်းတွေနဲ့မှနေတတ်တယ်တယောက်တည်းမနေတတ်ဘူးဆိုလို့ရှိရင်ဒါသင်္ကနိကာရမတာလို့ခေါ်တယ်သင်္ကနိကာရမတာဟာတေခပုဂ္ဂိုလ်တွေတောင်မှပဲဆုပ်ယုပ်ပြပြခြင်းရဲ့အကြောင်းဖြစ်တယ်တိုးတက်မှုဆုပ်ယုပ်စေနိုင်တယ်ဘာလို့လဲဆိုကိုလုံးရမယ်တယောက်တည်းလုံးရမယ်အလုပ်တွေအများကြီးရှိတယ်လေအဖော်လေးနဲ့မှလုံးရတာမဟုတ်ဘူးအဖော်နဲ့လုံးရတဲ့အလုပ်ရှိတယ်တယောက်တည်းလုံးရတဲ့အလုပ်ရှိတယ်ကမ္မထာအထုတ်တယ်ကမ္မထာနှလုံးသွင်းတယ်ဆိုတာဟာတယောက်တည်းလုံးရမယ်ကိစ္စအဖော်ရှိနေရင်ပဲသူကအနှောက်အယှက်ဖြစ်တယ်အဲ့ဒါလို့တယောက်တည်းလုံးရမယ်ကိစ္စတွေကိုချွတ်ရင်းပြပြသွားစေတတ်လို့သင်္ကနိကာရမတ္တဆိုတဲ့တရားကိုအစိုးတရားလို့သတ်မှတ်တယ်အဲ့ဒီအစိုးတရားကဘာကိုဝင်ရောက်လှည့်စားသွားတဲ့တုံးလို့ဆိုတော့တခါတရံကြတော့ကိုယ့်ရဲ့ဂရုကိုယ့်ရဲ့အပေါင်းအသင်းတွေသို့မဟုတ်ကိုယ့်ရဲ့နောက်လိုက်တွေကိုယ့်ရဲ့အဖွဲ့သားတွေအဲ့ဒီအဖွဲ့သားတွေကိုအားပေးချီးမြှောက်တဲ့အနေနဲ့သူတို့ကိုအကူအညီပေးတဲ့အနေနဲ့သူတို့ကိုပြောဆိုချီးမြှောက်တဲ့ဆိုတဲ့အနေနဲ့အမြဲတမ်းဒီလိုအုပ်စုလိုက်စကားပြောနေမယ်သင်တန်းတွေပေးနေမယ်ဒီအုပ်စုနဲ့အမြဲတမ်းနေမယ်ဆိုလို့ရှိရင်သူကဒါသင်္ကနိကာရမတာဝင်ရောက်ပြီးတော့နှောက်ယှက်သွားတတ်တယ်လှိစားသွားတတ်တယ်အဲ့တော့အကောင်းကဘာလို့ဆိုရင်ကိုယ်နဲ့အတူတကွနေတဲ့မိတ်ဆွေသင်္ကားတွေကိုကူညီတာတော့ကောင်းတယ်ကူညီရမယ်သို့တော့ကူညီတာအတိုင်းတာတစ်ခုအတိုင်းပဲကူညီရဓမ္မနဲ့ကူညီမလားနော်ပညာရေးနဲ့ကူညီမလားတစ်ခုနဲ့ကူညီမလဲအပေါင်းအသင်းနဲ့ပတ်သက်ပြီးတော့ကူညီမှုဆိုတာရှိတယ်ချိုတာတဲ့စကားကိုပြောတယ်ဖြောင်းပြတဲ့ပုဂ္ဂိုလ်ဖြောင်းပြဒါမလုပ်ရဘူးမဟုတ်ဘူးလုပ်ရဒီလှုပ်ခြင်းဟာကောင်းတယ်သို့တော့အဲ့ဒီပြုလုပ်ခြင်းကလွန်ကဲလာတဲ့အခါကျတော့ဘာဖြစ်သွားတော့ဆိုဒီပုဂ္ဂိုလ်ဟာသင်္ကနိကာရမတာအဖော်နဲ့မှပြောတယ်ဆိုတဲ့အနေအထားမျိုးရောက်သွားတယ်တဲ့အဖော်နဲ့မှပြောတယ်ဆိုတဲ့အနေအထားရောက်သွားပြီဆိုလို့ရှိရင်ကတော့ခုနကအကောင်းဟာအဆိုးဖြစ်သွားဒီလိုဆိုလို့တာနော်လှည့်စားသွားတာသိတယ်လို့ဒီတစ်ချက်ကလည်းသတိထားစရာတစ်ခုပေါ့ဟောနောက်တစ်ခုကဘာလို့ဆိုရင်ပုံညကာမတာပฏิရူပကတာယကမ္မာရမတာဝင်စေတိအကောင်းနဲ့အဆိုးနှစ်ခုတွဲလာသူကအဆိုးလို့သတ်မှတ်တဲ့နေရာမှာဒီခါမှာအကုသိုလ်ဖြစ်မှအဆိုးမဟုတ်ဘူးအကျိုးစီးပွားကိုဆုပ်ယုပ်စေတတ်ရင်အဆိုးလို့သတ်မှတ်အကျိုးစီးပွားကိုဆုပ်ယုပ်ပြပြသွားစေတတ်လို့ရှင်အဆိုးဥပမာမဲ့ခုနကပြောတယ်
ဖတ်တာရာမစကားပြောတယ်သူပြောနေတဲ့စကားတွေကဘာတွေတော့ဆိုတရားစကားတွေအကောင်းတွေကြီးပဲပြောနေတော့လဲတဏီကုံထိုင်ပြီးတော့တရားစကားတွေကြီးပဲပြောနေလို့ရှိရင်ဖတ်တာရာမဖြစ်သွားနော်အကောင်းတွေကလွန်တဲ့အခါကျတော့ဘာဖြစ်တော့သူ့အတွက်အကျိုးဆိုးမှုတွေအများကြီးဖြစ်လာနိုင်သောတာပန်ဖြစ်ရင်ရှေ့မတက်နိုင်ဘူးတဂရဂံဖြစ်ရင်လည်းရှေ့မတက်နိုင်ပုရုဇဉ်ဆိုလည်းသောတာပန်ဖြစ်ဖို့ chance မရှိတော့ဘာလို့ဆိုလုံးမမလုပ်ခဲဒီဘက်မှာချိန်ဖြုံးသွားအဲ့ဒါမျိုးတွေမှန်သမျှအဆိုးလို့သတ်မှတ်တယ်အခုလည်းပဲကြည့်ကမ္မာရမတာတဲ့အလုတ်ကိစ္စအပေါ်မှာပျော်မွေ့တယ်လုပ်တယ်လူမှုရေးကိစ္စတွေလုပ်တယ်ရဟန်းနေဆိုရင်ကိလနာကိစ္စတွေသွားလုပ်တယ်ဟောတန်ခါကိစ္စတွေလုပ်တယ်တပြည့်စည်းလဲတယ်ရေခတ်တယ်စပြီးတော့တန်ရှင်းရေးတွေလုပ်တယ်ဒီအလုတ်ပေါ်မှာပဲပျော်မွေ့အဲ့ဒီအလုတ်ပေါ်မှာပဲပျော်မွေ့ပြီးတော့သွားတာကိုကမ္မာရမတာလို့ခေါ်တယ်ဒီကမ္မာရမတာသူ့အချိန်လေးနဲ့သူလှုပ်လို့ရှိရင်အကောင်းဖြစ်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့အလုတ်ပေါ်မှာပျော်မွေ့သွားရင် तू ကရှုတ်ချရမယ့်တရားတစ်ခုပဲအလုတ်ကြီးပဲလုံနေတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ့်ရဲ့လှုပ်တဲ့လှုပ်ထိုက်တဲ့အမှုကိစ္စဒီနေရာမှာကမ္မဆိုတာနော်ဝေယဝိဆလုပ်ငန်းတွေကိုပြောတာဝေယဝိဆအလုတ်တွေနဲ့ကြီးပဲပျော်မွေ့ဆိုပါစို့ရိတ်တာတစ်ခုသွားတယ်ဘာသွားလို့လဲဆိုရင်ဝေယဝိဆကုသိုလ်ပဲယူတယ် तू တရားမထုတ်ဘူးဝေယဝိဆပဲလုပ်တယ်ရှောက်ပြီးတော့အဲ့ဒီဝေယဝိဆလုပ်တယ်ဆိုရင်သူများတွေကသူ့ဝေယဝိဆအကူအညီရပြီးတော့တရားသူတရားမြတ်တွေရသွားကြတယ်အသိဉာဏ်တွေတိုးသွားသူတော့ဝေယဝိဆမတက်တော့ဒီအလုပ်ကိုပဲသူကသဘောကျတယ်ဆက်ရမှာပြောတယ်ပြောရမှာပြောတယ်သူများကြွေးရမွေးရတာပြောတယ်ဒီဝေယဝိဆအမှုနဲ့ပဲအချိန်ကုန်သွားရင်ဒါအဆိုးလားလို့ဆိုဘယ်ဘက်ကကြည့်တဲ့အဆိုးလဲလို့ဆိုရင်သူ့အတွက်တရားသူတရားမြတ်တွေမရနိုင်လို့အဆိုးလို့ပြောတာဒါနော်ဒါဟုတ်မဟုတ်ကိုယ့်ဘာကိုစဉ်းစားကြည့်လေတရားသူတရားမြတ်ရနိုင်တဲ့အနေအထားမျိုးမပို့သူကဝေယဝိဆနဲ့ပဲအချိန်ကုန်လိုက်တယ်အချိန်ကုန်လိုက်ရင်ဒါကမ္မာရမတာဖြစ်သွားတယ်တန်ဃာတွေဆိုလို့ရှင်လဲဟိုချက်ချားဝေယဝိဆတွေလုပ်တယ်ကြောင်းတန်ရှင်းတွေလုပ်တယ်တပြည့်စီးလဲတယ်ရေခတ်တယ်စသဖြင့်ဒီလိုကိစ္စဝိဆတွေဒီကြီးပဲတနေ့ကုန်လုပ်နေလို့ရှင်ကမ္မာရမတာဖြစ်သွားတယ်အဲ့ဒီမှာအဲ့ဒီလိုလှုပ်တာဟာရှေ့ပိုင်းကနေကြည့်မယ်ဆိုလို့ရှင် तू ကပုံညကာမတာပฏิရူပတာ तू လှုပ်တဲ့အလုပ်တွေကအကောင်းနေပဲပုံညကာမတာဆိုကုသိုလ်လိုချင်တယ်ဝေယဝိဆကုသိုလ်လိုချင်လို့ဝေယဝိဆလှုပ်တယ်တန်ရှင်းတာနဲ့ပတ်သက်ပြီးကုသိုလ်လိုချင်လို့လှုပ်တယ်ဘောဓိဝေတန်ရှင်းတယ်ဖရာတန်ရှင်းတယ်တန်ရှင်းမှုတွေလုပ်တယ်ကုသိုလ်တွေလုပ်တယ်အမိုက်စရိုက်တွေတန်ရှင်းတယ်ဒါကုသိုလ်လိုချင်တာကုသိုလ်လိုချင်တာတကယ်ကောင်းတယ်သို့တော့တရားထုတ်ရမယ့်ချိန်မထားဘူးတရားနှလုံးသွင်းရမယ့်ချိန်မထားဘူးတဏီကုံဓာတွေကြီးပဲလှုပ်လို့ရှိရင်ကမ္မာရမတာဖြစ်သွားတယ်ပေါ့ကုသိုလ်လိုချင်လို့လှုပ်တာမှန်တယ်ကုသိုလ်ရတယ်အကောင်းသို့တော့အချိန်ကန့်သတ်မထားဘဲနဲ့အလုတ်တစ်ခုတည်းသာပျော်မွေ့ပြီးတော့ဒီတရားထုတ်ခြင်းဆိုတဲ့မွန်မြတ်တဲ့လုပ်ငန်းတစ်ခုကိုမလုပ်ဖဲနေလို့ရှိရင်ကုသိုလ်လိုချင်တယ်ဆိုတဲ့အကောင်းတရားကိုဘာကနေလှည့်စားသွားတော့ဆိုအလုတ်လုံးနေရမှာပြောတယ်ဆိုတဲ့ကမ္မာရမတာအဆိုတရားကနေလှည့်စားသွားတယ်ဒါလည်းတတိထားစရာကောင်းတာပဲတတိထားစရာကောင်းတယ်တချို့ကဝေယဝိဆအလုံးမှသာပြောတယ်တရားထိုင်ရမှာကြတော့ပြင်းတယ်ဆိုရင်ဒီပုဂ္ဂိုလ်ဟာရှင်လိုက်ရင် तू ကအောက်တန်းရောက်သွားနိုင်တယ်ပေါ့သူ့အတွက်အကျိုးဆိုးမှုတွေအများကြီးဖြစ်နိုင်တယ်ဒီလိုဆိုလိုတာပေါ့စာသင်တိုက်တွေပါဆိုလို့ရှိရင်လည်းပဲ तू ကဝေယဝိဆပဲလုပ်တယ်စာမသင်ဘူးအသက်ကြီးလာသည့်အထိ तू စာမတတ်ဘူးဝေယဝိဆသမားပဲဒါမျိုးတွေလည်းရှိတယ်စာသင်ရမှာပြင်းတယ်အလုပ်လုပ်ရမှာကြတော့မပြင်းဘူးဆိုတဲ့ပုဂ္ဂိုလ်တွေကြတော့သူ့အတွက်ဟာအသက်ကြီးလာလေလေတန်ဖိုးမဲ့လေလေအသက်ကြီးလာလေလေတန်ဖိုးမဲ့လေလေဒီလိုဖြစ်တယ်လှုပ်တာတော့ကုသိုလ်လိုချင်လှုပ်တယ်ကုသိုလ်လိုချင်တာကောင်းတယ်သို့တော့အချိန်မီ၍အလုတ်ပဲလုပ်နေတဲ့ပုဂ္ဂိုလ်မှုကိစ္စပဲလုပ်နေတယ်ဆိုရင်အဆိုးဘက်ကိုရောက်သွားတယ်ဒီအဓိပ္ပာယ်ကိုပြောတာနော်အကုသိုလ်ဖြစ်တဲ့အဆိုးမဟုတ်ပြီမဲ့လို့အကျိုးတရားဖြစ်ထွန်းစီဘက်ကနေပြီးတော့ရှုထောင့်ကနေကြည့်မယ်ဆိုရင်ဆုပ်ယုပ်ခြင်းကိုဖြစ်ပေါ်စေတယ်လို့အဆိုးတရားလို့ပဲဒီလိုပဲသတ်မှတ်တယ်ဒါပြောတာဟောနောက်တစ်ခါကျတော့ဘာရှိတော့လူတွေမှာစင်စင်တူတာလေးတွေရှိတယ်ပေါ့
တံဝေကပฏิရူပေနစိတ်တတန္တာဘောဝင်စေတည်တံဝေကနဲ့ခက်ဆင်ဆင်တူလို့တဲ့စိတ်ပူပန်မှုကနေပြီးတော့တံဝေကရောင်ဆောင်ပြီးတော့လှည့်စားသွားတတ်သေးတယ်စိတ်ပူတာတံဝေကမဟုတ်ဘူးဟာအဲ့တော့လူတွေကပြောတယ်ဘယ်သူဖြင့်တည်သွားတယ်တံဝေကဖြစ်တယ်ကိုယ်တငယ်ချင်းတယောက်ကိုယ်နဲ့ရွယ်သူဆုံးသွားရှာတယ်ဘယ်သူတွေဖြင့်ဘာဖြစ်သွားတယ်တံဝေကတွေရတယ်အဲ့ဒီတံဝေကဆိုတဲ့ဟာရဲ့စိတ်ပူတယ်ကိုယ့်အတွက်တွေးလိုက်လို့ရှင်အေးသူသေးငါလည်းတရားတော်မှာပဲနဲ့ဆိုတဲ့စိတ်ပူမှုတွေသို့မဟုတ်တောကတွေဖြစ်သွားတယ်တည်သွားတဲ့ပုဂ္ဂိုလ်တွေအတွက်တောကဖြစ်တယ်ဆိုရင်သူကတံဝေကနဲ့တောကကမတူဘူးသို့တော့တဘာဝချင်းခတ်ဆင်ဆင်ဖြစ်တယ်တံဝေကထိတ်လန့်တုန်လှုပ်ခြင်းဆိုသည်မှာလောကကြီးရဲ့တဘာဝကိုရှုမြင်သုံးသပ်ပြီးတော့တတိရှိတယ်ပညာရှိတယ်အဲ့ဒီနှစ်ခုနဲ့ထိတ်လန့်တုန်လုံးမှတံဝေကဖြစ်တယ်ဒါကြောင့်တံဝေကရဲ့တယုတ်အဓိပ္ပာယ်ကိုပြောတဲ့အခါမှာတံဝေခောနာမသဟောတ္တပညာနာနဲ့ပုတ္တပလို့ဆိုတဲ့မကောင်းမှုအကုသိုလ်တွေကထိတ်လန့်ပြီးတော့သွားတဲ့ပုတ္တပရဲ့စဉ်းစားဉာဏ်ရဲ့ဒီနှစ်ခုကိုတံဝေကလို့ခေါ်တယ်တောကဖြစ်တာတံဝေကမဟုတ်ဥပမာပဲတူတယောက်ကိုယ်နဲ့ယဉ်နေတဲ့ပုဂ္ဂိုလ်တယောက်သိဆုံးသွားတယ်ဆိုလို့ရှိရင်တဘာဝတရားလူဆိုတာတနေ့ကြလို့ရှိရင်မမျှော်လင့်မဲနဲ့လေသိဆုံးသွားတတ်တယ်လောကကြီးဟာအမတမကြောက်စရာကောင်းတာပါလားလို့လောကကြီးပေါ့အကုသိုလ်တရားတွေပေါ့ဒါတွေပေါ်မှာထိတ်လန့်တုန်လှုပ်ပြီးတော့အသိဉာဏ်နဲ့စဉ်းစားဆင်ခြင်တာဆိုရင်တော့ဒါတံဝေကအဲ့ဒါလို့မဟုတ်ဘဲနဲ့ကိုယ့်အတွက်စဉ်းစားလိုက်လို့ပူတယ်တစ်ဖက်လူအတွက်စဉ်းစားလိုက်လို့ပူတယ်ဆိုတဲ့စိတ်တတန္တာပစိတ်ပူပန်မှုကြတော့အကုသိုလ်တဲ့ဒီနှစ်ခုကလည်းပဲဆင်ဆင်တူသည့်အတွက်ကြောင့်ရောထွေးပြီးတော့လှည့်စားသွားခံရတတ်တယ်လို့ဒီလိုဆိုတာနော်ဒီလိုဆိုတာအဲ့တော့တံဝေကနဲ့ဒီထိတ်လန့်တုန်လုံးမှုဆိုတာမတူတတ်ဘူးပေါ့ဗမာစကားမှာတော့ရောထွေးပြီးတော့ပြောတယ်တံဝေကထိတ်လန့်တုန်လှုပ်တယ်ဆိုတာအတန်တူပေမဲ့လို့စိတ်ထဲမှာဖြစ်ပုံချင်းမတူဘူးလို့ဒီလိုပြောတံဝေကဆိုတာဥတ္တပရဲ့အတိညာရဲ့တတိတို့ဉာဏ်တို့ဒီလိုပါတယ်စဉ်းစားဆင်ခြင်တုံတရားနဲ့ကြောက်เสียလို့မြင်တယ်ထိတ်လန့်တယ်ဒါတံဝေကစိတ်တတန္တာပဆိုတာကကြောက်ပြီးတော့စိတ်ဓာတ်တွေတုန်လှုပ်ခြောက်ခြားတာစိတ်ပူတာအဲ့ဒါဟာစိတ်တတန္တာပလို့ခေါ်တယ်တချို့ကြတော့စိတ်တတန္တာပကိုပဲတံဝေကဖြစ်တဲ့ထင်ကြတယ်အဲ့ဒါကမဟုတ်ဘူးတဲ့ဒါကြောင့်မို့လို့စိတ်တတန္တာပလို့ဆိုတဲ့စိတ်ပူလောင်မှုစိတ်ပူပန်မှုဟာဒီတံဝေကရောင်ရောင်နဲ့အကောင်းရောင်ရောင်နဲ့အဆိုးဖြစ်သွားတတ်တယ်တတိထားဖို့အတ္တနာမှာတံဝေကဖြစ်တာလားစိတ်ပူပန်တာလားဆိုတာခွဲခြားသိဖို့လိုတယ်စိတ်ပူပန်တာဆိုလို့ရှိရင်တောကဖြစ်တာစိတ်ပူပန်တာဆိုရင်ဒေါသနဲ့ရှင်တွဲလာတာဖြစ်သောကြောင့်အကုသိုလ်အဲ့ဒါအကုသိုလ်ဖြစ်တာစိတ်ပူတယ်ဆိုတာအကုသိုလ်ဖြစ်တာအကောင်းမဟုတ်ဘူးဒေါသနဲ့တွဲလာတဲ့ဒေါမနတဝေဒနာခံစားချက်ကြီးတံဝေကဆိုတာအဲ့ဒါမျိုးမဟုတ်ဘူးကြောက်လန့်စရာကြောက်လန့်မှုကဥတ္တပနဲ့ကြောက်လန့်တာအဆိုးတရားတွေကိုကြောက်လန့်အဲ့ဒီမှာအတိညာရှိတယ်တတိရှိတယ်အဲ့ဒါကြတော့မှတံဝေကဟိုဟာကအတိတတိလုံးဝမပါဘူးတက်စိတ်ပူတာပူပန်တော့ကရောက်တာဒါကြောင့်မို့လို့ဒီတရားနှစ်ခုဟာလဲသဘာဝခတ်ဆင်ခြင်းဖြစ်သောကြောင့်စိတ်တတန္တာပလို့ဆိုတဲ့စိတ်ပူပန်မှုတောကဆိုတဲ့အဆိုးတရားဟာတံဝေကရောင်ရောင်နဲ့လှည့်စားသွားတတ်သေးတယ်ဒါလို့ဆိုတာနော်နောက်တစ်ခုလှည့်စားမှုလေးတစ်ခုကိုကြည့်ရနောက်တစ်ခုလှည့်စားမှုလေးကပါတော့ဆိုတတ္ထာလုတာပฏิရူပတာတတ္ထာဆိုတာယုံကြည်မှုတတ္ထာလုလို့ဆိုတဲ့အခါကျယုံကြည်မှုအားကောင်းတာယုံကြည်မှုများတဲ့ပုဂ္ဂိုလ်ကိုတတ္ထာလုလို့ခေါ်တယ်တရားတရားကြီးလွန်းတဲ့ပုဂ္ဂိုလ်တရားတရားအားကောင်းတဲ့ပုဂ္ဂိုလ်တတ္ထာလုလို့ခေါ်တယ်
Tada lupri rupataya. Tradaya take agone anita. Sensing to the option. Apricata. Masenza Masenye Mu. Senza Senye Mu Kimeche. Ka Winzedi Lazadora Tide. Sulura. Tradaya Kaumi Sure Puguria. Tradaya Kaunlono. Pavilla Roso. Chino de Nayo, Machino de Nayo, Chino Yame Hayo, Machino Yame Hayo. Agono. Tradaya Lambobi Dore Kajaro. Senza Senye Mu Nyanga Apioda. Parikata Asura Senyen Don Dea. Adinya no core. Tradaya Longela Reka. Senyen Don Deari Kemedwa. Kemedwadi Doja. Machino Amenia Lechino. No, Maloa Meniari Lelot. Tamu Tadrane Pianago Tadrane Pianabe, Mangat. No, Tarago Piana Sauma Lamchaune Tarashi Day Kaune Lupiolo Miavu Piana met Taraha blind faith. Yakan Yung Chida Loco. Eddie blind faith figure, Evidama and Yamiare. I would talk to me, Petite deed. Machino Ameniari Lechino Rod. Tarashi La Lush. Tara Longela Lucian, Machino Ame. Senza Senyan Sheila Reka. A go your tribute, a continuo roda Vedua. A continuo roda. I don't Yamalu Murima. The Kadian Jaro Edilu, Tara Lone and the Tamuli sheeted. Sunji Muri, Ako, Akon La Reka. Paviedo no Surega. Pamalu Yoji Muli the Cook Jobia. Poragayaro Baro Yaude Kajaro. Oh, Erika Miri solution, the Kego. The Piago Ginuara, Ginua, Pia Ginura. Ania Nanga, the Piatanaga Nibido, Mig lady, Cow Ude, no? K lady, Cow Lare. Papita Rosso, Amiatanoli, Miji, Kerry. King Ami Calare. Camuria, who sends on the Chile me solution. Yes, of ya hore te yalo, Lolo Damoshima. Now, Vido, the Yaogan Vido, Omye look your halution. Shulajara, Adimiu, do Bido, on it. Gam sends Halloway, Timmy Shida Neko Omla, Senachibu Loade. Sagaima solution, Candalu Payama, Payavure Luri, La Bido, Yulo, Chirini Lodon Pietara, Miejiga. Pavilo Rosso, Omye so Vido Jura. Neneli or Senda Chibo count a bomb. Mijao Aunala, Lujao Aunala, so Senda Chibo Lodebo. Era Muri Ubiora. Tradea Sura. Senda Senyan don't they are little Dwabi solution. A go Yonora. No? A go Yonora. A go Yone Kaja, the Catalejaro, David came at it, David knew. David Machida, to a Yonji Lekana Muri Pitwa. Ethiopia don't out delusion, the teacher did. Mayola Yone. That solution, Senajibo. A Tandamari, Tongomaga. Could I let Tanny Rome, long at it, and then the Salaga Tanny the Lula, could let Tanome, no? Ero, but the Luta you want. The Daviga, Pina Jamo, Pina Ane Duanalos, Dilusolurabo. Pegasa Repi, a deep in Yomulu po. Tarade Asura, Yonchi Musura, Nyara Magamu. Taubiola, Lesa Canlayade, David po. Tajamu, Sierra Idigale, a Tagrasia, the debate had a day. Tadago, Pina Sauma, Lanchone. David, the Tagarin Longera Lalasumo, Pina Le Longera. Pina go Tara Sauma, Lanchone, Naku Piana. Tadago, Pina Sauma, Lamchone, Pinago, Tara Sauma, Lamchone. Tina Kua, Tiny Beta me look to the solo. Malongesia, Tara Longaye, Mayonin Arriba Shawyone, Pina Longaye, Couches and Le Dorate, Tilo Solura. E Dadamolo, a coup. The Tata Luta, Patiru Bataya, Apricata, Winzedi. Tarare they Achila Rekaja, Massena I know, Massena I know. For you don't know, Enia Boragaya, Dore Kama Sangawataga Idia. For now,
ခဲကလေးကောက်ဒီနားရောက်ခဲကလေးကောက်တခါကြီးအဲ့ဒါဘာလို့ဖို့တော့ဆိုတော့ဒါတွေကဖရာဌာနကခဲတွေမြေတွေဆိုတာအင်တာမသိတိရှိတယ်လို့ပြောသူကတိလို့ယုံကြည်တခါကြီးလို့ဒီကမြေတွေကကလားတွေမစင်ဆွန့်ထားတဲ့မြေတွေလို့ဖရာဟောတဲ့တရားပဲလိုက်နာကျင့်သုံးပါလို့ဖရာရဲ့အဆုံးအမလိုက်နာကျင့်သုံးတာကအရေးကြီးပါတယ်လို့ဒီမြေခဲကလေးတွေကဘာမှတန်ဖိုးမရှိပါဘူးလို့မထူးဘူးလို့ဘယ်နေရာကမြေဖြစ်ဖြစ်တူတူပဲလို့အဲ့လိုပြောလိုက်တော့မှအကုန်ပြစ်ချတာပဲအိန္ဒိယမှာနေတဲ့ဘုန်းကြီးတွေကပြောတယ်ဗမာဖရာဘူးတွေလာလို့ရှိရင်ဟိုနာခဲလေးကောက်ဒီနာခဲလေးကောက်ဟိုနာမြေလေးတူဒီနာမြေလေးတူတော့ကြပစ္စည်းကလည်းဝယ်ကျင်တဲ့အခါကျတော့ဟို excess charges ပေးရမှလည်းကြောက်တဲ့အခါကျတော့အဲ့ဒါတွေကဘယ်ကြံရစ်တုံဆိုရင်နောက်ဆုံးဂိတ်ဝါမှာအိန္ဒိယပေါ်မှာပဲပြန်ပြီးတော့ဒီခဲလေးတွေမြေလေးတွေကကြံရစ်ပြန်ရောတဲ့အထူးသဖြင့်သူ့เจ้าမှာကြံရစ်တာတွေများတယ်အဲ့တော့ဒီကိစ္စတွေကတေးသေးချာချာဆင်ញင်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘုရားကိုကြည်ညိုတယ်ဆိုတာတရားဝယ်ကြည်ညိုရနော်အဲ့တော့မြေကကောင်းလို့ဘုရားဖြစ်တာလားတရားကျင့်လို့ဘုရားဖြစ်တာလားလဲစဉ်းစားကြည့်ဖို့လိုသေးတာပေါ့မြတ်စွာဘုရားတရားထုတရားမြတ်ရတဲ့နေရာဖြစ်လို့မြေကတကိုးတက်သွားတာလေမြေတကိုးတက်လို့ဘုရားဖြစ်တာမဟုတ်ဘူးမြေချောင်းဘုရားဖြစ်တာမဟုတ်ဘူးမြေချောင်းဘုရားဖြစ်လို့ရှိရင်ခုချိန်သွားပြီးတော့အဲ့ဒီမြေပေါ်မှာကြိုးစားမယ်ဆိုရင်ဘုရားဖြစ်မှာပေါ့ဆိုလိုတာကအကြောင်းတရားကသူ့ဟာသူတစ်ခုရှိတယ်ပေါ့ဆိုလိုတာစဉ်းစားဆင်ခြင်မှုဆိုတာအမှန်တမ်းအရေးကြီးတယ်ဘယ်ကိစ္စပဲဖြစ်ဖြစ်ဒါကြောင့်မို့လို့ဒီစကားဟာအင်တမတတိထားလိုက်တဲ့စကားပေါ့တတ္ထာလူတာပฏิရူပတာယအဖရိခတာဝင်စေတိတရားတရားတွေသိကောင်းတာကနေပြီးတော့စင်စင်တူတဲ့အပရိခတာဘာမှမစင်စားတော့ဘူးစွတ်ပြီးတော့ယုံတယ်ဆိုတဲ့အဆိုးတရားကဝင်စေတိလှည့်စားသွားနိုင်တယ်တဲ့အဲ့ဒါလို့လှည့်စားခြင်းမခံရအောင်ကိုယ့်ကိုယ်အသိပညာရှိဖို့ဘယ်ဟာအဓိကကြတယ်ဆိုတာကိုသိရှိနားလည်ဖို့အမှန်တမ်းအရေးကြီးပါတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ကိုယ့်ဘာကိုယ်သာချက်ပြီးတော့ချီးကြပြီတော့ချက်ပြောလို့ရှိရင်သူများတွေလည်းထိခိုက်မှာစိုးရတယ်ပေါ့နော်ကိုယ့်ဘာကိုယ်ပဲချက်ချိဘယ်ဟာကယုံတိုက်တယ်ဘယ်ဟာကမယုံတိုက်ဘူးအစဉ်စဉ်စဉ်းစားဉာဏ်မရှိဘဲနဲ့ယုံကြည်မှုရှေ့တန်းတင်ထားမယ်ဆိုလို့ရှိရင်တော့တရားကိုပညာမဆောင်ရင် blind faith ဖြစ်ပြီးတော့လမ်းမဖြောက်မှုပညာကိုလည်းပဲတရားကပြန်ဆောင်မှုလိုအပ်တယ်တရားနဲ့ပညာနှစ်ခုထိမ့်ညှိပြီးတော့အလုံးလုံးမှအောင်မြင်ကြီးပွားနိုင်တယ်တရားတို့တရားမြတ်အတွက်လမ်းကြောင်းပေါ်ရောက်တယ်ဆိုတဲ့အထက်ကရာဆရာကြီးတွေရဲ့ဆုံးမဩဝါဒမြတ်စွာဘုရားရဲ့ဆုံးမဩဝါဒအတိုင်းလိုက်နာကျင့်သုံးခြင်းသာလဲအမှန်ကန်ဖြစ်တယ်ဆိုတာကိုသိရှိနားလည်ပြီးအလှည့်စားမခံရအောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း